ကျွန်တော်ရဲ့အကိုကြီးဒီမွေးနေ့မှာတိုင်းနှစ်ပေါင်းများစွာတိုင်းစိတ်ချမ်းသာကိုကျမ်းမာစွာနဲ့လူပညာအလုပ်တွေကိုစားတဲ့တဘောလုံနိုင်ပြီးတော့အစသာအရာရာစိတ်ချမ်းသာသောသူဖြစ်ရပါဖြစ်ပါစေလို့ဆုတောင်းပါတယ်ဗျ။ဟုတ် Happy Birthday ပါကိုခမ်းလို့ဟိုလေအကုန်လုံးကဆုတောင်းပေးနေကြတာပေါ့နော်လူမျိုးကြီးဘဝကနေအများဆုံးကျွတ်ပါစေတဲ့အဲ့လိုလေဆုတောင်းကြပါတယ်လို့ဟိုလူမျိုးကြီးပါမကျွတ်ပါနဲ့မကောင်းပါဘူးဒီတိုင်းပဲလူမျိုးကြီးပဲကောင်းတယ်อ๋อไม่ป่าวดิโลบะลุ่ละละเอซีနေရတာဗောเนาะยีมาดิชอบဖြစ်တာကတော့ဒီလိုပဲတချို့ဇလန်းနေကြတော့လဲအဲ့လိုပေါ့နှစ်ယောက်လင်းမြားနှစ်ယောက်တို့ပါမကောင်းတဲ့စတိုရီမျိုးကြတော့လဲအဲ့ဒါစီးယုံရတာဗောเนาะလာလို့ကသူကမလုတ်ချင်ဘူးอ่าသူကဒီလိုင်းอ่ะမဟုတ်တော့အဲ့ဒါသူကလဲသူ့မဆောင်ခြင်းဘူးอ่าဇုတ်ကိုပြောဆိုပြီးလုတ်ပါဒါလေးလုတ်ပါလုတ်ပါဆိုပြီးอ่าကလေးတွေရောအကုန်ซวยซี่ပြီးတော့ย้ายရတာဗောဟုတ်ជីအရာတော့လေသဘောကြတယ်ပေါ့เนาะဘသူတစ်တော့ပဲဖြစ်ဖြစ်သူကတစ်တော့ဆိုရိုက်တဲ့ဟာတွေအကုန်လုံးကဟာတလေးတွေတို့နောက်တချို့ဟာလေးတွေကြာလဲအဲတွေးတွေးပြီးရတာမျိုးလေးတွေလည်းရှိတယ်တချို့ကကြာကြည့်လိုက်တာတန်းပြီးရတာမျိုးရှိတယ်အဲတစ်တော့တွေအကုန်လုံးကြိုက်တယ်ကြိုက်တော့ခါကျတော့ကိုကလာကြိုက်တာတကယ်တကယ်သူရိုက်နေရမြင်တဲ့ခါကျတော့အလုံးရှုပ်တယ်နောက်ပြင်းမနေပေါ့เนาะတစ်တော့တစ်ခုတစ်ခုဖြစ်ဖို့ရလဲအချိန်တော်တော်ပေးရတယ်ကျွန်တော်ကတစ်တော့ဆိုတာပြောရရင်ကိုလည်းမသိဘူးမကျွမ်းကျင်ဘူးတော့တစ်တော့ဒါသူကျွမ်းကျင်တဲ့ line ကိုနဲ့လည်းမဆိုင်ဘူးပေါ့တစ်တော့ဘလို့ဆော့ရတာလဲကိုလည်းမသိဘူးတစ်တော့ application လည်းမရှိဘူးမသိဘူးအဲ့ဒါကိုပေးကြမှာအဲ့ဒါတကယ်တစ်တော့ဆော့ရင် तू ကဆော့ခိုင်းနေတာကြာပြီတစ်တော့ဆော့မယ်ဆိုပြီးအဲ့ဒါတက်တော့ထောင်ပြီးတော့ချူးလေးရှိရနေသမီးဘလို့လောက်ရတာလဲချူးလေးရှိရနေတင်အဲ့ဒါဆရာကဒီလိုလောက်ရတယ်ဒီလိုလောက်ရတယ်ပြောပြီးတော့မှအဲ့ဒါစာဆုံးကအဲ့ဒီသချင်းလေးနင်းနေကောင်းလားဆိုတဲ့ဟာလေးနဲ့စမ်းပြီးတော့တင်လိုက်တာတင်လိုက်တော့ကိုကအင်ကြီးအဆုတ်ကြီးနဲ့အိမ်မှာဆွတ်ကျယ်ဆုံးနဲ့ချွေးတွေတန်းနေနဲ့၆ရိုက်တာ၆နှိမ်ရနေအဲ့ဒါကြီးကတက်သွားဟာဟာဒါကြီးကတက်သွားပြီဟာလို့ဒါဒီလိုလို့အပေါ်တက်သွားအဲ့ဒါနဲ့အဲ့ဒါနဲ့ပြန်ဖြက်ဖြက်ပြီးလို့ချင်းအဲ့ဒါပြီးတော့မှအဝတ်စားလေးကောင်းကောင်းလေးပြန်ဝတ်ပေါ့လေဝတ်ပြီးတော့မှအဲ့ဒါဆောက်လိုက်တာပေါ့အဲ့လိုဒီလိုပါပဲဟိုပါပေါ့မတည်ဘူးမကျွမ်းကျင်ဘူးဒါပေမဲ့အဲ့လိုရမ်းဆော်ရင်လည်းဆော့ပြစ်သွားတာဟုတ်တူတူပါပဲကိုလည်းနိုင်တယ်လို့သူ့ကိုညီပေါ့သူကလည်းနိုင်တယ်လို့ကိုအပြန်လန်ကိုညီပေါ့သူညင်လိုက်ကုန်းလည်းရန်နေဖြစ်လိုက်ပြန်ချစ်လိုက်ပေါ့လင်းမြားတော့အများတန်းတအားကြီးတဲ့နေတယ်လို့တော့မဟုတ်ပါဘူးကျွန်တော်တို့ဒီလိုပဲပေါ့အဲဒါပေမဲ့ကျွန်တော်နှစ်ယောက်ရန်ဖြစ်ရင်လည်းပြဿနာကြီးကြီးမားမားပေါ့မဟုတ်ဘူးကြီးမားလည်းမဟုတ်ဘူးအဲ့ဒါဖြစ်ရင်လည်းခဏပါပဲခဏတစ်ပြုတ်ပဲအဲအဓိကကဘာလဲဆိုတော့မနဲ့မိုးလင်းအဲ့ဒါသူလှုပ်ဆရာရှိတာလှုပ်နေကိုကကလေးတွေအတွက်လှုပ်ဆရာကိုနိုင်တာလှုပ်ပေးပေါ့ကိုကအပြင်သွားထွက်သွားရင်ဆိုတော့မလှုပ်နိုင်တော့ဘူးလေအဲ့ဒါကိုမသွားခင်မှာတော့နိုင်တော့လှုပ်ပေးပေါ့ခင်းချက်ဆရာရှိလဲကူဝင်ကူချက်အဲဒါကလေးထင်းဆရာရှိတဲ့နှခါလိန်ထမင်းကျွေးဆရာရှိလဲကိုအားရင်ကိုကျွေးသူအားသူကျွေးပေါ့အဲအဲ့လိုမျိုးပေါ့စာသင်ရင်လဲကိုအားတဲ့ချိန်ကိုကတော့ပြောရတော့အလုံးလုံးနေတာဆိုတော့ကိုမအားတာများတာပေါ့သူပဲကလေးတွေနဲ့အတူတူကအများရန်ရှိနေတာ哦အဲ့တော့ကိုရှိတဲ့အချိန်မှာနိုင်တယ်လို့ဝင်လို့ပေါ့လေအဲ့လိုပေါ့ဟုတ် तू ကလည်းဘယ်တော့မှဟိုရက်မနေဘူးဟိုစိတ်ဆိုးတယ်ဆိုရင်မဲ့လို့ဟာငါတော့အလုံးမသွားတော့ဘူးလို့နင်ကဘယ်လိုဖြစ်တယ်အဲ့လိုမျိုးမရှိဘူး तू စိတ်ဆိုးတယ်ညင်လိုက်ကြခွန်လိုက်ကြသဘောထားချင်းမတိုက်ဆိုင်ဘူးပြီးရင် तू ကဆက်ရမယ်ရှူတင်သွားရမယ်ဆိုသွားတယ်ကိုကလည်း तू နဲ့ဒီမှာညင်းနေဆိုမဲ့ကိုအိမ်ရှင်မအလုပ်ကိုဟိုချထားပြီးတော့မှခန်းစားပြီးဒါကြီးကိုပေါ့နော်မပြီးနိုင်မစီးနိုင်အဲ့လိုမျိုးဗဇက်ကတော့ပြောတယ်ဒါပေမဲ့လက်ကတော့လုံနေဆိုခါကြတော့နှစ်ယောက်သားကတွဲညီဒီလုတ်တဲ့အတွက်ကြောင့်မို့လို့အိမ်ရဲ့ဝေယဝစ္စကျမရေး तू ကပတ်စံရှာတဲ့ပတ်စံရှာတဲ့ဟာမျိုးလဲရက်တံမသွားတော့ခါကြတော့အောင်မြင်လာတဲ့အချိန်မှာအတူတူပြောရတာပေါ့နော်အဲ့လိုမျိုး